ဒီနေ့ကျွန်တော်ပြောပြမယ့်အကြောင်းအရာလေးကတော့လူတိုင်းနှိပါကြိုက်ကြပြီးနေတိုင်းလိုတောက်နေကြတဲ့ကမ္ဘာကျော် Pepsi ချိုရီအကြောင်းပဲဖြစ်ပါတယ်။ဆိုဗီယက်ရုရှားတွေက Pepsi ချိုရီကိုသူတို့ရဲ့စစ်တင်မောတွေနဲ့လဲပြီးဝယ်ယူတာလိုမျိုးထူးခြားတဲ့နောက်ခံသမိုင်းတွေကိုကျွန်တော်လေ့လာမိသလောက်ပြောပြပေးသွားမှာမို့လို့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးသွားကြပါအောင်။ဗီဒီယိုလေးမစခင်မှာ channel လေးကို like and follow လုပ်ပေးသွားကြဖို့လည်းတောင်းဆိုချင်ပါတယ်။ Okay, let's go. ပထမဆုံးအနေနဲ့ Pepsi ဆိုပြီးဘယ်လိုဖြစ်ပေါ်လာလဲဆိုတာကိုပြောပြပါမယ်။1893ခုနှစ်မှာ Caleb Branham ဆိုတဲ့ဆေးဝါးကျွမ်းကျင်သူတစ်ယောက်ဟာမြောက်ကာရိုလိုင်းနာကသူ့ရဲ့ဆေးဆိုင်လေးမှာအချိုရည်တစ်မျိုးကိုစမ်းသပ်ဖော်စပ်ခဲ့ပါတယ်။အစတော့အချိုရည်ကိုသူ့နာမည်ပါအောင် breast drink လို့နာမည်ပေးခဲ့တာပါ။သူကဘာရွေချက်နဲ့ထုတ်တာလဲဆိုတော့ဆိုင်ယူလာတဲ့ဧည့်သည်တွေအစာချေစီကိုရင်ပြည့်ရင်ကတက်တာစီဖို့အတွက်ဆေးဘက်ဝင်အချိုရည်အဖြစ်ထုတ်လို့ရောင်းချခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်1898ခုနှစ်ကိုရောက်မှာတော့ Pepsi Cola လို့နာမည်ပြောင်းခဲ့ပါတယ်။ဘာလို့ Pepsi လို့ပေးလိုက်တာလဲဆိုတော့အစာချေစနစ်မှာအရေးပါတဲ့ Pepsin ဆိုတဲ့ enzyme ကိုဆွဲပြုတ်ပြီးပေးခဲ့တာဖြစ်ပါတယ်။အဲ့ဒီအထဲမှာအမှန်တကယ် enzyme တော့မပါဝင်ပေမဲ့အစာချေစေတဲ့အချိုရည်ဆိုပြီးလူကြားထဲမှာတိသွားစေခြင်းလို့ဖြစ်ပါတယ်။နောက်ပိုင်းမှာတော့ Caleb ကဒါဟာစီးပွားရေးအခွင့်အလမ်းပဲဆိုတာကိုတိသွားပြီး1902ခုနှစ်မှာ Pepsi Cola ကုမ္ပဏီကိုတည်ထောင်လိုက်ပါတယ်။1903ခုနှစ်မှာတော့ဆေးဆိုင်ထဲမှာပဲဖျော်ရောင်းနေတာကိုရပ်လိုက်ပြီးပလင်းနဲ့ထည့်အောင်ဖို့စတင်လှုပ်ဆောင်ခဲ့ပါတယ်။ဒါဟာ Pepsi ရဲ့အရေးကြီးဆုံးလှည့်ပြောင်းတစ်ခုလည်းဖြစ်ပါတယ်။နောက်ပိုင်းမှာတော့ Caleb ဟာတယောက်တည်းအကုန်လိုက်မလုပ်နိုင်တော့ဘူးဆိုတာကိုသိတဲ့အတွက် franchise စနစ်ကိုတုံးခဲ့ပါတယ်။1905ခုနှစ်မှာပထမဆုံးကိုယ်စားလှယ်2ခုပေးခဲ့ပြီး1930ရောက်တဲ့အခါပြည်နယ်24ခုမှာကိုယ်စားလှယ်ပေါင်း280ကျော်တည်ရှိလာခဲ့ပါတယ်။စီးဆိုင်လေးတစ်ဆိုင်ကနေတနိုင်ငံလုံးဝမြို့တိုင်းမှာ Pepsi စက်ရုံတွေရှိလာအောင်လုပ်နိုင်ခဲ့ရပဲဖြစ်ပါတယ်။ဒါပေမဲ့ Pepsi ရဲ့လမ်းကြောင်းကအများအားတော့မဖြောင့်ပြူခဲ့ပါဘူး။ပထမကမ္ဘာစစ်ပြီးမှတကြားစည်းနှုန်းတွေကမောက်ကမဖြစ်တာကြောင့် Pepsi ကုမ္ပဏီဟာဒေဝါလီခံခဲ့ရပါတယ်။ဒီလိုနဲ့ပိုင်ရှင်အသစ်တွေပြောင်းပြီးဒေဝါလီခံရတဲ့အရေးအတွက်ဟာ2ချိန်ထိရှိခဲ့ပါတယ်။ဒီချိန်မှာသူတို့ရဲ့ပြိုင်ပကြီးဖြစ်တဲ့ Coca-Cola ကုမ္ပဏီစီကိုတွားပြီး Pepsi ကိုထုတ်ရောင်းမှမယ်လို့3ချိန်တောင်တွားကန့်လန့်ခဲ့ပေမဲ့ Coca-Cola ဘက်ကတော့ဈေးကြီးရယ်ဆိုပြီးဝယ်ယူဖို့ညှင်းခဲ့ပါတယ်။အဲ့ဒီတုန်းက Coke ဘက်ကဝယ်လိုက်ရင်အခုချိန်မှာကျွန်တော်တို့ Pepsi ဆိုတာကိုမြင်ရမှာတော့မဟုတ်တော့ပါဘူး။ဒါဆိုရင် Coca-Cola အတွက်အကြီးမားဆုံးပြိုင်ဘက်တစ်ယောက်ရော့သွားမှာပဲဖြစ်ပါတယ်။နောက်ပိုင်းမှာတော့ Pepsi ကဈေးကွက်ဗျူဟာအသစ်တွေနဲ့ပြန်လာခဲ့ပါတယ်။ Coke ထက်ပမာဏ2ဆပိုများတယ်။ဒါပေမဲ့ဈေးကတော့အတူတူပဲဆိုတဲ့ကြော်ညာမျိုးတွေနဲ့လူတန်းစားမရွေးတောက်နိုင်အောင်လုပ်ပြီး Coke ကိုအကြီးကျယ်စိန်ခေါ်ခဲ့ပါတယ်။2008ခုနှစ်မှာ logo အသစ်ဆွဲဖို့အတွက် Pepsi ဟာဒေါ်လာ1သန်းကျော်အကုန်ခံခဲ့တယ်လို့သိရပါတယ်။အဲ့ဒီ logo design နောက်ွယ်မှာကမ္ဘာဆွဲငင်ဟာနေအဖွဲ့အစည်းရဲ့ပတ်လန်းနေနဲ့ဖုံးရွှေယူအစတွေအထိထည့်သွင်းစဉ်းစားထားရလို့ဆိုပါတယ်။နောက်ထပ်အထူးခြားဆုံးအချက်ကိုဆက်ပြီးပြောပြပါမယ်။1989ခုနှစ်မှာဆိုဗီယက်ယူနီယံရုရှားလူတွေဟာ Pepsi ကိုအရန်ဆွဲလန်းနေကြပါတယ်။ဒါပေမဲ့ပြဿနာသူတို့စီမှာအမေရိကန်ဒေါ်လာရှိမနေခဲ့ပါဘူး။ဒါကြောင့်ရုရှား Pepsi ကိုရဖို့ဘာနဲ့လဲခဲ့လဲဆိုရင်ရုရှားစစ်တင်မောတွေနဲ့လဲပစ်လိုက်တာပဲဖြစ်ပါတယ်။ရေငုတ်တင်မော18စီစစ်တိုက်လေအကြီးတစ်စီးကင်းလယ်တင်မောတစ်စီးနဲ့ဖြတ်တင်မောတစ်စီးကို Pepsi ကုမ္ပဏီကိုပေးလိုက်ပါတယ်။အရင်တော့ကလည်းဆိုဗီယက်ယူနီယံသူတို့နိုင်ငံအတွင်း Pepsi ထုတ်လုပ်ခွင့်ပေးပြီးအပြန်လာအားဖြင့်သူတို့ထုတ်တဲ့ဗော်ကာကိုအမေရိကန်ဈေးကွက်မှာရောင်းချခွင့်ရအောင်လဲလှယ်ခဲ့ရမျိုးရှိခဲ့ပါတယ်။ဆိုဗီယက်ရုရှားစီကနေစစ်တင်မောတွေရလိုက်တဲ့ Pepsi ဟာအမေရိကန်အစိုးရကိုကျွန်တော်တို့ကခင်ဗျားတို့ထက်ဆိုင်ဆိုဗီယက်ယူနီယံတွေကိုပိုပြီးမြင်မြန်ဆန်ဆန်လက်နက်ဖြုတ်သိမ်းနိုင်နေပြီလို့စနှုတ်ခဲ့ပါတယ်။ဘာလို့လဲဆိုတော့တိတဲ့အတိုင်းရုရှားအချိုရည်တွေကိုစစ်တင်မောတွေနဲ့လဲယူနေလို့ပဲဖြစ်ပါတယ်။နောက်ပိုင်းမှာတော့ Pepsi ဟာဒီတင်မောတွေကထိမ့်သိမ်းမှုစရိတ်ကြီးမားတာတကြောင်စစ်တိုက်ဖို့လည်းအစီအစဉ်မရှိရကြောင်းရုရှားစီကနေတင်မောတွေကိုလက်ခံရရှိပြီးရနဲ့ဆွေဒင်မှာရှိတဲ့တန်လိုတန်စားတွေဂျိုတဲ့ဆိုင်ကိုရောင်းပစ်ခဲ့ပါတယ်။ကဲဖရီယိုလေးကတော့ဒီလောက်ပါပဲ။စီးဆိုင်လေးတစ်ခုကနေအစားပြုခဲ့တဲ့ Pepsi ရဲ့ထူးခြားတဲ့အကြောင်းအရာလေးတွေပဲဖြစ်ပါတယ်။ဒီဗီဒီယိုပေါ်မှာကိုမြင်တဲ့အမြင်တွေကို comment ထဲမှာလွတ်လပ်စွာဝင်ရောက်ရေးပေးသွားလို့ရပါတယ်။နောက်ဗီဒီယိုလေးနဲ့ထပ်လာခဲ့ပါမယ်။အားလုံးပဲ peace out